ရှမ်းမြောက်ဒေသကတစ်ဆယ်နှစ်ဆက်ခွန်စစ်စင်ရေးဆင်နွှဲခဲ့တဲ့တုံးလာနေပါကာလမှာမူဆယ်နဲ့ချင်းရွှေဟော်တရုတ်နယ်စပ်ကုန်သွယ်မှုတံပိုးကအမေရိကန်ဒေါ်လာတန်၄၄၀ကျော်ရောကျလာပါတယ်ဟန်နာသတင်းပေးပို့ထားပါတယ်ရှင် စစ်ကောင်စီတန်းနဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကြားဖြစ်ပွားခဲ့တဲ့တစ်ဆယ်နှစ်ဆက်ခွန်စစ်စင်ရေးကာလအတွင်းရှမ်းမြောက်ဒေသရှိတရုတ်နယ်စပ်ကုန်သွယ်ရေးစခန်းတွေဖြစ်တဲ့မူဆယ်ချင်းရွှေဟော်နယ်စပ်စခန်းတွေရဲ့ကုန်သွယ်မှုကအမေရိကန်ဒေါ်လာတန်၄၄၀ကျော်ရောကျလာခဲ့ပါတယ်။လက်တလုံးမှာတော့အဓိကကျတဲ့မူဆယ်တရ၅မိုင်နယ်စပ်စခန်းကနေမတင်ပို့နိုင်တဲ့ဖျ
ီဝယ်လက်တွေရောကျမတို့ရောင်းတဲ့လူတွေရောဒီမူဆယ်ပဲသွားချင်တယ်အခုတော့လုံးဝမတက်တာလည်းဆုံးပေါ့ဒီဖက်ကျတော့အခုကရောင်းရတဲ့နေထားကျမတို့အခုဝင်တာကခါတိုင်းနေ့ရဲ့ခါတိုင်းမူဆယ်မှာဒီအခုချိန်ဆိုအစီမပြောရင်900 600ဝင်တယ်ဒီဖက်မှာကျတော့တရမှာ4560ဝင်တယ်အဲ4560ခုရောင်းရတဲ့ဈေးနှုန်းကကျမတို့ကစိတ်ကိုမနှောက်ဘူးပေါ့နော်စိတ်မနှောက်ဆိုအကုန်လုံးဆုံးရှုံးနေတာလေမူဆယ်နဲ့ဆိုင်တော့ဘာမှမဟုတ်ဘူးပေါ့နော်အကုန်လုံးကိုဆုံးရှုံးနေဘာမှအကျိုးမြတ်မပြောနဲ့ကိုစိုက်ထားတဲ့စိုက်စရိတ်တော့မရဘူးပေါ့နော်တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးစခန်း၅ခုထဲကမူဆယ်နဲ့ချင်းရွှေဟော်ကကုန်သွယ်မှုတန်ဖိုးအများဆုံးဖြစ်ပြီးနိုင်ငံတကာကုန်သွယ်မှုတွေအပါအဝင်စုပေါင်းကုန်သွယ်မှုတန်ဖိုးရဲ့ဆယ်ရာခိုင်နှုန်းအထိရှိနေတယ်လို့မြန်မာမဟာဗျူဟာနယ်မူဝါဒလိလရေး Institute ISP မြန်မာကထုတ်ပြန်ကြားပါရယ်အော်တိုဘာလကုန်ပိုင်းကစားလိုက်တဲ့စစ်စင်ရေးနောက်ပိုင်းလမ်းခေးကြီးအခက်ခဲကြောင်းအဲ့ဒီနယ်စပ်ဂိတ်နှစ်ခုလုံးကိုတင်ပို့လို့မရတဲ့အတွက်အဲ့ဒီနောက်ပိုင်းမှာပေါ်လာတဲ့ဖရဲသခွားမွေးအပါအဝင်ဆန်ကော်ဖီမြေပဲမကတဲ့မြာစားတဲ့ကောက်ပဲဒီနန်တွေမှာဈေးကွက်အခက်အခဲတွေဖြစ်လာပါတယ်။ဒါအပြင်လေယာသုံးစက္ကရာတွေ၊တွင်းအားစုတွေကိုလည်းမတင်သွင်းနိုင်တော့တဲ့အတွက်စက်ဧကရောကြတာတွေ၊ဒီနန်ရိတ်သိမ်းဖို့ကြံ့ကြတာတွေလည်းဖြစ်ခဲ့ပါတယ်။ဟောဒီအဲ့တော့တရားမဟုတ်ဘူးဆိုတော့ငါတို့ကတရုတ်ပြည်ကပြန်လာတာ10ရက်လောက်ပဲ15ရက်လောက်ပဲရှိသေးတယ်လေ။ဟောအဲ့ကျတော့15ရက်လောက်ရှိတော့ဟိုမှာဟိုဘက်ကသူတာဟုံးကုန်တယ်ကြီးများအတင်းနဲ့လည်းငါတို့ကမီတင်လုပ်ရတယ်ပြီးတော့ကော်ဖီနဲ့ပတ်သက်တဲ့သင်တန်းတွေလည်းအဲ့မှာတက်တာပေါ့နော်။အဲ့တော့ကြတော့ဗာစီတုံးဆိုတော့တို့ရောလည်းဒီဘက်ကထိုက်တင်သလိုလိုချင်ရတယ်။နောက်ပြီးတော့လက်ရှိလည်းမက်ဂဒီမီးယားအနေနဲ့ကြတော့လေဟိုတို့ကဝယ်ဖို့အကုန်လုံးကန်းကန်းပြီးပြီပေါ့လေ။ကန်းကန်းပြီးတော့ငါတို့ကဒီကပြန်တော့ပြင်ဆင်တော့မယ်လို့တော့ကြတော့လမ်းကောင်းကပြီးသွားတော့ဒီကတောင်းလူတွေလည်းပို့မရတော့ဘူး။အဲဟိုအကုန်လုံးကလုပ်ငန်းကရပ်တလူဖြစ်သွားတော့ပေါ့ဘာမှလုပ်မရတော့ဘူးအနေထားတော့။နောက်တစ်ခုကလည်းအဲအခွန်ချွတ်ဆက်တွေဆိုရင်ယာစီအတွက်ဆိုရင်လည်းအလုံးယာချီပြီးတော့တောင်းလူတွေကိုဟိုကโอ้อะเต็งอเนเนยอซิซซิตาตาเนย้องฉะไปนี่ฮะเลยยัดตันบัวเลยนี่อะกูเสร็จดิแล้วถ้ามารู้ไม่ย่ารู้ญาปายมหาไม้ตะพ่วยริยะสิสินเยริဖြစ်ปွားပြီးတဲ့နောက်တရုတ်မြန်မာအဓိကနယ်စပ်စခန်းတွေရဲ့ကုန်သွယ်မှုရောကျလာသလိုစုပေါင်းနိုင်ငံတကာကုန်သွယ်မှုကလည်းအမေရိကန်ဒေါ်လာ 2.6 ဘီလီယံကျော်ရောကျနေတာကိုစီးပွားကုသစီးရင်ကချုပ်ပြန်တဲ့စီးရင်စရာတွေမှာဖော်ပြထားပါတယ်ကျွန်မဟနာပါ